ပါခင်ဗျာဒီချစ်အချမ်းပေးကနေပြန်လဲကျေးဇူးပါတယ်ကျွန်မကတော့ဖြိုးပါဖြိုးဒီတစ်ပတ်မှာတော့တရားနဲ့တရားအချစ်ရေးတာယာစီပို့အတွက်ဖန်တီးလို့ရတဲ့နီလန်းလေးတွေထဲကအချက်လေး၃ချက်ကိုမျှော်ဝေပြီးခြင်းနဲ့ပထမတစ်ချက်ကအဲသူတို့တရားနဲ့တရားအချစ်ရေးကိုတာယာစီဖို့ဆိုပြီးတော့မှော်ချိန်တုံတန်လေးနဲ့ထိတယ်လို့အချစ်ရေးတာယာသွားတာမဟုတ်ဘူးလေနော်အဲ့ဒီအတွက်ကိုကပေးရမယ့်ဟာလေးရှိတဲ့ချက်ကဘာလဲဆိုတော့ကိုကကိုရဲ့လက်တွဲဖို့အပေါ်တမိုးထားလေးစားမှုနဲ့စာနာနားလည်ပေးမှုကိုပေးရပါဥပမာကိုရဲ့ချစ်သူကအရာတစ်ခုကိုပြင်းပြအောင်လုပ်ချင်တယ်ဆိုရင်အဲ့ဒီဟာလေးဖြစ်လာအောင်ကိုက support လုပ်ပေးလိုက်တဲ့အခါမျိုးပေါ့အဲ့ဒီအခါကကိုရဲ့လက်တွဲဖို့ကိုကိုညီပံ့ပိုးပေးရကြပြီးတော့ကိုရိုနှစ်ယောက်ကြားမှာရှိတဲ့ချစ်သူအချစ်ကြီးကိုလည်းပုံပြီးတာရစီရယ်လေဒုတိယတစ်ချက်အနေနဲ့ပါလဲဆိုတော့ခံစားချက်လေးထိန်းချုပ်တက်ဖို့ပါဘလိုမျိုးလဲဆိုတော့အချစ်ကိုထိန်းချုပ်ဖို့ပြောရတော့မဟုတ်ဘူးเนาะဘလိုဘာကိုပြောပြချင်လဲဆိုတော့ချစ်သူတွေဖြစ်လာပြီဆိုရရကွာစကားများတာတွေရက်ပြစ်တာတွေကတော့ရှိလာနိုင်တာပဲအဲ့ဒီအချိန်တိုင်းကိုကစိတ်တူရင်ဒေါသထွက်တိုင်းစကလုံးပပဆက်ဆက်ကြီးကြီးကိုမပြောမိဘဲနဲ့ဒေါသထွက်တဲ့အခါမှာစိတ်လေးကိုခဏထိန်းချုပ်ပြီးတော့တခြားစိတ်ကိုအာရုံလွှဲပြီးတော့အဲ့လိုလေးခံစားချက်လေးထိန်းချုပ်တတ်ဖို့လိုအပ်တယ်လို့ပြောရင်းဘူးရဲ့ဘာကြောင့်လဲဆိုတော့စိတ်ဆိုးတဲ့အခါမှာဒေါသထွက်တဲ့အခါမှာထွက်လာတဲ့စကလုံးအကုန်လုံးကအဆိုးဘက်ကိုဦးတည်နေရကြောင်းပြောင်းလဲတရားမလို့အပ်ပဲနာကျင်မှုတွေကိုဖန်တီးစီနိုင်တယ်ဒီစကလုံးတွေကလေအဲ့ဒါကြောင့်မလို့အဲ့လိုခံစားချက်လေးကိုထိန်းချုပ်တက်ပြီးတော့မှအချိန်တိုင်းတာတစ်ခုလေးယူပြီးတော့အဲကိုနဲ့သူနဲ့နေရတော့ဘာလို့သွားတယ်ငါတော့ဘာလေးလိုခဲ့တယ်အဲ့လိုမျိုးပြန်ပြောတဲ့အခါမှာတနေ့တရားအချစ်ရေကိုပို့ပြီးတော့တနေ့တွေဖြစ်စေတယ်နောက်ဆုံးတစ်ချက်အနေနဲ့ကဘာလဲဆိုတော့ကိုရဲ့ချစ်သူမှာအာနှံ့ချက်လေးရှိခဲ့တယ်ဆိုလို့ရှင်အဲ့အာနှံ့ချက်လေးတွေကိုတခြားအပြင်လူတပ်ပါတီတရားရောက်ကိုပေါ့နော်ပြန်ပြောတာမျိုးမလုပ်ဘူးပြီးရင်ဒီရဲ့အာနှံ့ချက်လေးတွေကိုစကားများတဲ့အခါတိုင်းဟိုဘယ်မှာအာနှံ့ချက်ကြီးကိုနင်းပြီးတော့လေဟိုပြောတဲ့ဟာမျိုးမလုပ်ဘူးအဲ့လိုမျိုးတွေမလုပ်ဘူးလို့ဘယ်လိုသိဘူးလို့ပြောရတွေးမိရဲ့အဲ့ဒါလေးကိုအဲထိန်းချုပ်တတ်မယ်ဆိုလို့ရှိရင်ကိုကချစ်သူရဲ့ secret holder အဖြစ်ဟိုလေးရက်တည်နေပြီးတော့လေကို့ပုံမှာထားတဲ့သူ့ရဲ့ရုပ်ရှင်ချက်ကပို့ပြီးတော့တွန်းလာနိုင်တယ်အဲ့ဒီခါကျောင်းဒီအချက်လေး၃ချက်ကိုတို့ရသတိထားလိုက်ရမယ်ဆိုရင်အချက်ရတစ်ခုတာရအောင်ဖန်တီးဖို့ဆိုတာမလွယ်ကူပေမဲ့ဒီအချက်လေး၃ချက်ကိုအချက်ရထားမယ်ဆိုလို့ရှိရင်တော့တာရတဲ့အချက်တစ်ခုကိုအတိုင်းအတာတစ်ခုဒီဖန်တီးပြနိုင်မယ်လို့ပြောယုံကြည်မိတယ်။ကဲအခုကြည့်နေတဲ့ကနဝင်ကြလေးပြဿနာတွေပေါ်ဘယ်လိုခံစားမိလဲ။ကိုနဲ့ကိုအချက်သူကြားမှာအချက်ရတာရအောင်ဘယ်လိုနည်းလမ်းလေးနဲ့ဖန်တီးမှုဖြစ်ရှိလဲ။အကြံလေးတွေကို comment box မှာပြောပေးပါအောင်ပြောရအောင်နည်းလမ်းလေးနော်။အားလုံးကိုကျေးဇူးတင်ပါတယ်။